တဝဲခရိုင်ကံပေါက်ဒေသမှာရှိတဲ့အုံမင်ကွင်းရွာမှာတိုတဲမြန်မာနဲ့ Siemens မြန်မာ Group တို့ကကံပေါက် Integrated LNG to Power Project အတွက် LNG ဓာတ်ငွေ့ pipeline ဖြတ်သန်းမှုစာပေပြုလုပ်မှုဟာနှစ်လတာကြာမြင့်မှာဖြစ်ပြီးလုံခြုံရေးအနေထားအရငါးဖန်းစည်းမှုကိုပိတ်ပင်တားမြစ်မှုတွေရှိလာနိုင်တဲ့အတွက်ဒေသခံရေလုတ်သားတွေစိုးရိမ်ပူပန်မှုတွေရှိနေတယ်လို့သိရပါဗျ။အဲ့ဒီစီမံကိန်းအတွက် LNG ဓာတ်ငွေ့တင်ဆောင်လာမဲ့တင်မော်ဟာကမ်းခြေကရေမိုင်၁၀မိုင်ကျော်ခန့်အကွာမှာရှိတဲ့ဟိန်းဆဲပုတ်ကျွန်းစုအနီးမှာရနာထားပြီးပိုင်လိုင်းသွယ်တမ်းမှုစာပေပြုလုပ်မဲ့အချိန်ဟာနှစ်လတာကြာမြင့်မယ်လို့ကုမ္ပဏီဘက်ကဆိုပြီးဒေသခံတွေဘက်ကစိုးရိမ်နေတဲ့အခြေအနေကိုစီမံကိန်းဆောင်ရွက်မဲ့ကုမ္ပဏီနဲ့ဒေသခံတွေတွေ့ဆုံပွဲမှာဒေသခံတွေကတောင်းဆိုခဲ့ပါဗျ။အခုလိုအခြေအနေကိုဓမင်းစိတ်ကြွရကဒေသခံရေလုံငန်းရှင်ဖြစ်သူဦးတင်ဆန်းကအခုလိုပြောပါတယ်။ဒီမှာကျွန်တော်ပြောကျွန်တော်တို့စာပေဆင်းမဲ့နေရာမှာနှွေးရသည်ဆိုရင်ဒေသအစုံရဲ့ဖြေစု150နဲ့100ချမ်းပါရှိကျွန်တော်ရွာမှာနေစီဝင်ဝင်ပြင်းပြကြေးကူနေစီ80ပုံပင်ဆိုရင်ဒီနေ့ကို3500လောက်ရှိတယ်။တကယ်လို့ငါးတန်းမိလာတဲ့ချိန်တော့မမိတဲ့ချိန်တော့ကျွန်တော်အခုလိုမိလာတဲ့ချိန်ကို3500လောက်ရှိတယ်ဒီနေ့ကိုကံပေါက် Integrated LNG to Power Project လုပ်ငန်းတွေဆောင်ရွက်နိုင်မှုအတွက်ကံပေါက်ဒေသမှာရှိတဲ့ဓမင်းစိတ်ကမ်းခြေတလျှောက်မှာစက်တဘာလ15ရက်နေ့ကနေနိုဝင်ဘာလ15ရက်နေ့အထိ Subsea and Geotechnical Survey လုပ်ငန်းတွေဆောင်ရွက်မဲ့ဒီနေရာတွေဖြစ်တဲ့ Point R01 ကနေ Point R15 အထိနဲ့ Platform Sample ရယူမဲ့ဒီနေရာတွေကိုထုတ်ပြန်ခဲ့ပါတယ်။လုပ်ငန်းတွေဆောင်ရွက်နေစဉ်ကာလအတွင်းနှောင့်နှေးကြမ်းကြာမှုမဖြစ်ပေါ်စေဖို့အတွက်ဖော်ပြထားတဲ့လမ်းကြောင်းတစ်လျှောက် area ကနေ9မိုင်ပတ်လည်အတွင်းရေကြောင်းတတိပေးချက်ထုတ်ပြန်ကြေညာထားတဲ့အတွက်တင်မော့ကြီးငယ်တွေ၊ကုန်တင်ဆက်လီတွေ၊ငါးဖန်တင်မော့တွေစက်တက်တမန်တွေဖြတ်တန်းသွားလာတာ၊ကြောက်ချရနာတာ၊ငါးဖန်စီတာ၊ငါးဖန်ကရိယာတွေခြားထားခြင်းမပြုလုပ်ဖို့ငါးလုပ်ငန်းဦးစီးဌာနကစက်တမလ၂ရက်နေ့မှာနိုင်ငံပိုင်သတင်းစာကနေတဆင့်ကြေညာခဲ့ပါတယ်။နိုင်ငံပိုင်သတင်းစာကကြေညာခဲ့ပေမဲ့လည်းတာဝန်ရှိသူတွေကလာရောက်အသိပေးခြင်းမရှိတဲ့အတွက်ဒေသခံတွေအနေနဲ့မသိရှိခဲ့ဘူးလို့သိရပါဗျ။ဒေသခံတွေနဲ့တွေ့ဆုံမှုနဲ့ပတ်သက်ပြီးတိုတဲကုမ္ပဏီရဲ့ကံပေါက်လျှက်စစ်စီမံကိန်းလူမှုဆက်ဆံရေးတာဝန်ခံဖြစ်သူဦးအောင်စုံဝင်းကအခုလိုပြောပါဗျ။ငါတော့အဓိကတော့သူတို့ကတော့ဒီငါလုံငန်းဦးစီးကထုတ်ထားတဲ့ဒီသူတို့လုံ့ဝကလေးနဲ့ထွက်ပြီးငါမဖမ်းရဆိုတဲ့အမိန့်ကိုပုံမှန်သူစိုးရင်စီရှိတယ်။ကဲပါခါဆိုတော့ဒီဟာကိုကျွန်တော်ကုမ္ပဏီအနေနဲ့ဘလို့ဒီနိုင်ပြီးတော့ရုပ်ဆောင်ဖိရှော့ပြီးတော့ရနိုင်လားမရနိုင်လားဒါကိုကျွန်တော်မေးတယ်ဒါတော့လောကျကျွန်တော်အပြေမရှိသေးဘူးကျွန်တော်ကတော့ကျွန်တော်လုပ်မဲ့လုပ်ငန်းနဲ့ဒီကဟိုငါလုပ်ငန်းလုပ်တဲ့လူတွေနဲ့တမတရားအနောက်ဆက်မဖြစ်အောင်အန်ဒီမဖြစ်အောင်ဘယ်လိုညှိနှိုင်းပြီးတော့လုပ်လို့ရမလဲဆိုတဲ့ဟာကိုကျွန်တော်ကအဓိကဆွေးနွေးတာဆိုတော့အခုပြောရမယ်ဆိုရင်တော့ဒီဒမင်းစိတ်ကကျွန်တော်တို့စာရေးလုပ်ငန်းအနေနဲ့ကတော့သူနဲ့ကင်းလို့မရှိသေးဘူးဒါပြဿနာမရှိဘူးအဲ့မဲ့ခုနကပြောတဲ့လုံးဝငါးဝင်မှတ်မှလည်းထုတ်ကြတဲ့အမိန့်ပေါ်မှာတော့သူအစိုးရရှိနေတယ်။ဒါတစ်ချက်။နောက်တစ်ခါဘဝကန်းကြီးကပြောရတာကခုနပြောသလိုပေါ့။အဲကျွန်တော်တို့လုပ်ငန်းလုပ်မဲ့နေရာအတိအကျနဲ့အချိန်နဲ့ကိုသူတို့ကြိုပြီးပြော။ဒါဆိုသူတို့ဘယ်လိုကျွန်တော်တို့ကိုအဲရှောင်ရှားပြီးတော့သူတို့လုပ်လို့မယ်ဆိုတဲ့ဒီကိုသူတို့ကျွန်တော်တို့အကြံပြုမယ်ဆိုတဲ့အကြောင်းပြောတယ်။ဒါကလည်းကျွန်တော်တို့ဟာပေါ့မျောလင့်ထားတဲ့ဟိုကျွန်တော်မျောမှန်းထားတဲ့သူတို့ရဲ့အကြံပေးမှုပေါ့။မရမှန်းတာတဲ့အဲ့လိုရတာ။ဆိုတာကကျော်လည်းအလုပ်ဖြစ်သူလည်းအလုပ်မပြတ်ဆိုရယ်ပုံစံမျိုးနဲ့ကျုပ်ဘယ်လိုသွားမလဲပေါ့စီမံကိန်းအတွက်စာပေဆင်းမှုကြေညာထားတဲ့ငါးမိုင်ပတ်လည်ရေပြင်မှာတဝဲကဲရုံးရဲမှာရှိတဲ့ရေဖြူမြို့နယ်နဲ့လောင်းလုံမြို့နယ်အတွင်းကရေလုံငန်းအထက်ကလောက်ကိုင်းတဲ့ပိုက်တဲလေဓမင်းစိတ်ပိုက်တဲကြီးကြောက်ထရန်ဘဝမောင်းမကန်ပန်းတင်အင်းသဘောစိတ်စတဲ့ကမ်းခြေတစ်လျှောက်ကျေးရွာတွေကကန်းနီးငါးဖန်းလေတွေလာရောက်ဖန်းစည်းလေးရှိတဲ့ငါးဖန်းကွက်အေရိယာအတွင်းကြာရောက်နေပြီးငါးအပေါ်အများဆုံးငါးဖန်းစုံတစ်ခုဖြစ်တယ်လို့သိရပါဗျ။ဓမင်းစိတ်ကျေးရွာမှာအင်ဂျင်နီယာ90ကျော်နဲ့လူဦးရေ1320ခန့်ရှိကတရွာလုံးနီးပါးရေလုံငန်းလုပ်ကင်ကြတဲ့အပြင်တခြားဒေသကနေရေလုံသားအဖြစ်ရွှေပြောင်းကလာရောက်လုပ်ကင်နေသူရေလုံငန်းအပေါ်မြှို့နေသူအများအပြားရှိရလို့ဓမင်းစိတ်ကျေးရွာရဲ့ယာယီမှုလည်းဖြစ်တဲ့ဦးတင်ဆန်းကပြောပါဗျ။